Nap your coffee ali ne aun na coffee ma freeze dry lout thar de tian ya gain no a che twin mi rv ka coffee series ko da a thong pyu thot lout thar a chao a lou ma shauk bae be niya ma so nat coffee ka kaung ta khwa taung lo ya bi paw min a twat ti tat phyo sat thar de coffee ta khwa aun na coffee mingla wa shan 70 tv ya ka ba to lo ma phit paw ni de naw saung ya a ka sa tadin dwe ko sa bi tin sat bi ba me chama ka ra cha mong ba pathama tadin ga tian ya chao pyin tit open ga ni serena williams nout thot de tadin tin sat bi ba me American Amateur Tennis me Serena Williams ha danya pyatana chang pyin the open pyan pwae ka ne nout thwat kya ya ba de atat 39 ne shi bi phit de Serena ha pyin the open ma 3 chain bo swae tha bu ba de tu ha pyan pwae ye dutiya asin pwae sin a phit Bulgaria tu Savannah Pironkova ne shin pyan bo season tha bi me che phnaw danya so ywa la de twa a shong pe bi lo nout thwat bo song phyat kya ya da phit ba de Serena ha Grand Slam asin pyan pwae ji re ma Susupang, Nasatong Jane, Pusway Tari to Pipare. To her Margaret got here. Grand Slam, Nasat Lee Jane, Sanchingo, a me like book, Mulin Tabi me. A cura sapiasia, a chain in it, John Layada Pipare. To Tanya, a chain ya, Lena, Manesham Niare jar. Not at the lag, well out dog, but a loma malope, Nani ya made the boshi jar. Serena got breathed the race you go at the big about it. Panotanyaha, Dennis Gazare to the outer door, Sozong Jatana, the Kulu, soon I did jar. သူ့အနေနဲ့တန်ရမြင်မြင်အကင်းသေးတာကိုမျှော်လင့်တဲ့အကြောင်းလဲဆရီနာကဖွင့်ဟခဲ့ပါတယ်ဆရီနာဟာပြီးခဲ့တဲ့လဆန်ပိုင်းကလည်းဖနောက်တန်ရာ PC လက်သားအခြေအနေနဲ့ရှင်းပြရင်းအမေရိကန်အိုပန်တင်းနစ်ပြန်ပွဲအချို့ဘောလုပွဲစဉ်မှာခရစ်စတီအန်ကိုအရှင်းနှိမ်ထွက်ခွာခဲ့ရတာဖြစ်ပါတယ်ရှင်နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ဘာစီလိုနာကိုပြောင်းရွှေ့ဖို့တည်ချနေပါပြီ အသက်19နှစ်သားရှိသေးတဲ့ဒက်စ်ဟာစပိန်လာလီဂါထိပ်တန်ကလပ်နဲ့စီးဆင်းမှုအောင်မြင်ပြီးရင်ဘာစီလိုနာကဒက်စ်ကိုကာလာရှည်စာချုပ်တည့်ရဲ့ချုပ်ဆိုသွားတော့မှာဖြစ်ပါတယ်ဒက်စ်ကိုဝယ်ယူတဲ့အတွက်ဘာစီလိုနာကနယ်သာလန်ကလပ် ISMSTATEM ကိုပြောင်းရွှေ့ခြေယူရိုသန်း20ပေးချေရမယ်လို့စပိန်မီဒီယာတွေကဖော်ပြပါတယ်ဒက်စ်ဟာIS လူငယ်အကယ်ဒမီကထွက်ပေါ်လာတဲ့အတောက်ပါဆုံးလူငယ်သွေးတစ်တယောက်ဖြစ်ပါတယ်နယ်သာလန်ဘောလုံးလောကကြောင့်ကောင်းကောင်းသဘောပေါက်ထားတဲ့မန်နေဂျာရော်နယ်ကိုမန်က ဘာစီလိုနာကိုကင်တွယ်ခဲ့တဲ့နောက်ဒက်စ်ကိုခေါ်ယူဖို့လက်တွေ့ကျကျကြိုးစားလာခဲ့ပါတယ်မူလာရဲ့သတင်းပါဘိုင်မြူနစ်အသင်းရဲ့တောမတ်စ်မူလာဟာအောင်မြင်မှုအများဆုံးစွတ်ခူးပိုင်ဆိုင်မှုတွေဂျာမန်ဘောလုံးသမားဖြစ်တဲ့မှတ်တမ်းသစ်ကိုရေးထိုးနိုင်ခဲ့ပါတယ်ဘိုင်ကဘိုရရှာဒော့တမန်ကိုတောင်းကိုနှစ်ကိုနဲ့အနိုင်ယူပြီးတော့ဂျာမန်စူပါဖလားကိုစွတ်ခူးခဲ့တဲ့အချိန်မှာအသက်
ဖြစ်လာပါတယ်အခုဆိုရင်မူလာဟာ professional ဘဝမှာအဓိကအောင်မြင်မှုစုဖလားတွေစုခူထားတာ28ကြိမ်မြောက်ရှိလာပါပြီလွန်ခဲ့တဲ့တပတ်ကပိုင်းရင်ဟာ Sevilla ကိုအနိုင်ယူပြီးဥရောပစူပါဖလားရရှိခဲ့တဲ့နောက်မူလာက Bastian Schweinsteiger ရဲ့စုဖလား26ခုရဖို့တဲ့စံချိန်ဟောင်းကိုလိုက်မိလာပါတယ်အခုအခါမှာတော့ Schweinsteiger ကိုပါကြောတက်ပြီးဂျာမနီသမိုင်းမှာအောင်မြင်မှုအများဆုံးပိုင်ဆိုင်မှုတဲ့ကစားသမားဖြစ်လာပါပြီသူဟာဘိုင်ယန်နဲ့အတူဘွန်ဒက်လီဂါအမှတ်ပေးချန်ပီယံဆု6ခုဂျာမန်ရှုံးထွက်ဖလား6လုံးဥရောပချန်ပီယံလိဂ်ဆုဖလား2လုံးဥရောပစူပါဖလား2လုံးဂျာမန်စူပါဖလား6လုံးကမ္ဘာကလပ်အသင်းချန်ပီယံများဖလား1လုံးဆုကူခဲ့မှုသလိုဂျာမန်လက်ရွေးစင်အသင်းနဲ့အတူကမ္ဘာဖလားမှာတစ်ကြိမ်ပိုဆွဲခဲ့မှုပါတယ်မူလာဟာလက်တလုံးမှာဘိုင်ယန်ရဲ့အဓိကကစားသမားတဦးအဖြစ်နဲ့ဆက်လက်ရပ်တည်နေပြီးတော့သူ့ရဲ့ကလပ်အသင်းကလည်းအောင်မြင်မှုတွေကိုဆက်တိုက်ဆုကူနေတာကြောင့်professional ဘဝမှာနောက်ထပ်စုဖလားအသစ်တွေထပ်တိုးပိုင်ဆိုင်လာဖွယ်ရှိနေတာဖြစ်ပါရဲ့ရှင်ဒီကနေ့အတွက်ကမ္ဘာတလောမှာဖြစ်ပွားနေတဲ့နောက်ဆုံးရအားကစားသတင်းတွေကတော့ဒီလောက်ပါပဲရှင်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်နှက်ဖြော coffee 8လေးနဲ့အောင်းနှက် coffee မှာ freeze dry လုပ်ထားတဲ့တရားရဂိုင်တို့ရေသွေးမြင့် arabica coffee series တွေကိုသာအသုံးပြုထုတ်လုပ်ထားတာကြောင့်အလုံးမရှုပ်ဘဲဘယ်နေရာမှာဆိုနှက် coffee ကောက်တစ်ခွက်တောက်လို့ရပြီပေါ့မင်းအတွက်တည်သက်ဖြော်ဆက်ထားတဲ့ coffee တစ်ခွက် off နှက် coffee